လက်ရှိဖြစ်ပေါ်လာနိုင်တဲ့တော်လှန်ရေးအနေအထားပေါ့နော်ဒီနိုင်ငံရေးအနေအထားက NC လမ်းကြောင်းဒီတစ်ချက်ပေါ့နော်နိုင်ငံရေးအရဆွေးနွေးနိုင်တဲ့လမ်းကြောင်းမဟုတ်ဘူးငြိမ်းချမ်းရေးအရတည်ဆောက်နိုင်တဲ့လမ်းကြောင်းမဟုတ်ဘူးနောက်တစ်ခုကဒီတနိုင်ငံလုံးကစစ်အာဏာရှင်ကိုတိုက်တဲ့အချိန်မှာကျတော့ဒီဘာမှမဟုတ်တဲ့ဘာမှဒီမဖြစ်တဲ့လမ်းကြောင်းကနေဆက်ပြီးရပ်တည်ဖို့ဆိုရင်ကျွန်တော်ထင်တယ်ဒီထိုးတဲ့အဖွဲ့တွေအားလုံးမှာကျတော့ကျွန်တော်ထင်တယ်ဟိုသူတို့ဟိုနားလေတို့ကျွန်တော်အဲ့လိုပဲယုံကြည်တယ်နော်အဲ့လိုအနေထားမျိုးမှာကျတော့လက်ခုအချိန်ဒီကျွန်တော်ထင်တယ်ဒီတော်လိုင်းရေးဒီလက်မှတ်ရေးထိုးအဖွဲ့အစည်းတွေအားလုံးအတော့နော်ကျွန်တော်ထင်တယ်အချိန်ကကောင်းလို့ကျွန်တော်ထင်တယ်ဒါတော့ကျွန်တော်ထင်တယ်အနည်းနဲ့အများတော့ဟိုဆက်ပြီးတော့ NC လမ်းကြောင်းတွေခွဲထွက်မယ်လို့ကျွန်တော်အဲ့လိုပဲသုံးသပ်တယ်အဲ့လိုပဲမြင်ပါတယ်ပို့အမျိုးသားလူမျိုးရေးတမတော် PNLA ကစကောင်စီနဲ့ NCA ငင်းချမ်းရေးစာချုပ်အရအပြစ်ရက်ထားတဲ့အဖွဲ့ဖြစ်ပေမဲ့ Federal Democracy စနစ်ရဖို့ညီနောင်မဟာမိတ်တွေနဲ့အတူစကောင်စီကိုပြန်တိုက်မယ်လို့ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO ကဇန်နဝါရီ25ရက်နေ့မှာကြေညာခဲ့ပါတယ်စစ်ကောင်စီနဲ့ PNLA နှစ်ဖက်အကြားစစ်ရေးတိမ်မာမှုတွေကရှမ်းပြည်နယ်ဟိုပုံမြို့စံဖူးရွာအနီးမှာ PNLO PNLA နဲ့လက်နက်ရင်တန်းကို PNO ပအိုးပြည်သူစစ်နဲ့စစ်တပ်ကဖမ်းဆီးခဲ့ရမှာစတင်ခဲ့တာပါ။အဲ့ဒီနောက်မှာတော့စီဆိုင်မြို့ပေါ်အထိတိုက်ပွဲတွေပြင်းထန်လာခဲ့ပါတယ်။ PNO ခေါ်ပအိုးပြည်သူစစ်ကအစဉ်အဆက်စစ်ကောင်စီတွေရဲ့မဟာမိတ်ဖြစ်ပြီးပအိုးကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသကိုစိုးမိုးထားကယခုတိုက်ပွဲတွေမှာလည်းစစ်ကောင်စီရဲ့အားကိုးရတဲ့အဖွဲ့အဖြစ်ယက်တီနေတာပါ။ပိုးအမျိုးသားလူမျိုးရေးတက်မတော် PNLA အပြင်ဖက်အဖွဲ့တွေက NCA ကနေခွဲထွက်ပြီးစစ်ကောင်စီကိုပြန်လည်တိုက်ခိုက်လာနိုင်လဲဆိုတာနဲ့ပတ်သက်ပြီးမြန်မာနိုင်ငံရေးအကဲခက်ဒေါက်တာဆိုင်းကြည်စင်စိုးတုံ့သက်ပြတာကသူတို့အနေနဲ့ဒီ NCA ကအလုံးမဖြစ်တော့ဘူးလို့ယူဆတဲ့လူတွေပေါ့နော်ခေါင်းဆောင်တွေလည်းသူတို့တက်ဆိုင်ရာအစုဖွဲ့တွေမှာရှိနေကြတယ်။အဲ့လို NCA အောက်ကနေမဟုတ်ပဲနဲ့အခုလက်ရှိဒီဘုံသဘောတူညီချက်အောက်မှာပူးပေါင်းပြီးတော့တော်လှန်ရေးထဲမှာဒီပြစ်ချက်ပြီးပါဝင်တင်တယ်လို့ယူဆကြတဲ့လူတွေလည်းကျွန်တော်တို့ရှိနေသေးတယ်။အဲ့တော့သူတို့အဖွဲ့တွေကြားထဲမှာသူတို့အခုညှိနှိုင်းမှုတွေလုပ်နေကြတယ်လို့လည်းကျွန်တော်အလေးရတယ်လုံနေကြတဲ့သဘောတဘာဝလည်းရှိနေတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ဟိုဘယ်အဖွဲ့တော့ပါလာမယ်မလဲဆိုတဲ့ဟာတော့ပြောရခက်တယ်ဒါပေမဲ့ပါလာနိုင်ကြတော့များတယ်ပေါ့နော်တော်တော်များများပါလာနိုင်ကြတော့များတယ်ဆိုတဲ့ဟာအခုလက်ရှိအချိန်မှာနည်းနည်းမြင်တွေ့နေရပြီတနိုင်ကလုံးအပြစ်ခတ်ရက်စဲရေး NCA စာချုပ်ကိုအတုံးချပြီးစစ်ကောင်စီကတိုင်းသားလက်နက်ကိုင်တွေအပေါ်အသာစီးကနေဆွေးနွေးခဲ့တာတွေရှိတယ်လို့တုံ့တက်တာတွေလည်းရှိနေပြန်ပါတယ်NCA ငင်းချင်းရေးစာချုပ်နဲ့ပတ်သက်ပြီး Moon Street Development Center ရဲ့ Director နိုင်ပညာမှုပြောပြတာကပင်ကို night ပေါ့နော်ဒီအစကတည်းက NCA ကဒီပြည်ပခတ်ကိုဖြည့်ရှင်းနိုင်တဲ့ဒီစာချုပ်တခုမဟုတ်ဘူး။နောက်ပြီးတော့နိုင်ငံပြဿနာကိုဖြည့်ရှင်းနိုင်တဲ့ဒီစာချုပ်တခုတော့မဟုတ်ဘူး။ဒါတော့ဒီတနိုင်ငံလုံးအပြစ်ခတ်ရေးစာချုပ်ဆိုမှလည်းဒီစစ်တပ်ကပေါ့နော်ဟိုတစ်ချိန်လုံးအပေါ်စီးကနေဟိုယူပြီးတော့သူတို့လိုချင်တဲ့ပုံစံတိုင်းပဲတွတ်တွန်းနေတဲ့ပုံစံဖြစ်တယ်။ဒါကဒီပြိပကောက်မဖြစ်ရှင်းဘူး။ဒီ NCA ရဲ့ဒီလမ်းကြောင်းဒီ2008ဖွဲ့စည်းပုံကြီးကဥပဒေအောက်ကိုဝင်တဲ့လမ်းကြောင်းမျိုးဖြစ်တယ်။ NCA တိုင်းလမ်းကြောင်းတော့ရင်ဘာမှမဖြစ်လာဘူးဆိုတဲ့ဟိုဒီတုံ့တက်ချက်ပေါ့နော်။ဒီယူဆချက်ကကြောင့်ကျွန်တော် NCA လက်မှတ်ရေးထိုးအဖွဲ့အစည်းဒီအများအားလုံးထဲမှာလို့ရှိတယ်လို့ကျွန်တော်နားလည်ပေါ့။ကျွန်တော်အဲ့လိုပဲတုံ့တက်တယ်လက်ရှိမှာတော့စစ်ကောင်စီအနေနဲ့အပတ်ပတ်မှာချုပ်ယွင်းပြတ်တုံးမှုတွေနဲ့ရင်ဆိုင်နေရပါပြီ။ထိတ်သိမ်းထားတဲ့နယ်မြေတွေဆုတ်ရှုံးနေရသလိုစိတ်ဓာတ်အင်အားလူအင်အားကျဆင်းလာတာကိုလည်းထထင်ရှားရှားတွေ့ရမှာပါ။စစ်ကောင်စီရဲ့ရစက်ရုံမှမှုတွေနဲ့လက်ရှိဖြစ်ပျက်နေတဲ့အနေအထားတွေကို NCA ရေးထိုးထားတဲ့အဖွဲ့တွေလည်းမျက်ဝါထထင်မြင်တွေ့နေရတယ်လို့ဒေါက်တာဆိုင်းကြည်စင်စိုးကပြောပါတယ်။အထူးသဖြင့်တော့ကျွန်တော်တို့အခုရှိနေတဲ့အခင်းကျင်းပေါ့နော်စစ်ရေးရာအခြေအနေပြီးတော့စစ်တပ်ရဲ့ဒီလိုဟိုထိမ့်သိမ်းနိုင်မှုစွာအောင်ပြီးတော့ဒီစစ်တပ်ရဲ့ဒီနိုင်ငံရေးရှိနေလက်ရှိအနေအထားကိုပြောင်းလဲအောင်ပြောင်းလဲမှုလုပ်နိုင်မဲ့လုပ်နိုင်စွာနေအခုလက်ရှိအခြေအနေမှာလူတွေရဲ့စဉ်းစားမှုတွေမှာကျတော့စဉ်းစားလာကြပြီအဲ့ဒီဟာတွေပုံမှာတန်တရားတွေရှိလာကြပြီပြီးတော့မေးခွန်းတွေလည်းထုတ်လာကြပြီအဲ့လိုမျိုးအခြေအနေထားမျိုးဆိုရင်တော့ကျွန်တော်တို့တော်တော်များများပါလာနိုင်စရာအကြောင်းအချက်အရာတွေတော်တော်များလာပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီပါလာဖို့အတွက်ကိုစဉ်းစားကြလိမ့်မယ်လို့ကျွန်တော်ယူဆရတယ်ပို့အမျိုးသားလူမျိုးရေးတက်မတော် PNLA အနေနဲ့
NCA ကနေခွဲထွက်ပြီးနောက်ကြန့်ရှိနေတဲ့လက်နက်ကိုင်အဖွဲ့တွေမှာတင်းပြစ်ကြက်ပြစ်အင်အားရှိနေပါလား။အင်အားအရပြောရင်တော့ကျွန်တော်အင်အားကြီးတဲ့အဖွဲ့တွေတော့မရှိတဲ့လောက်ဖြစ်တော့ပြီလို့ထင်တယ်။ဘာလို့ NCA လမ်းကြောင်းမှာမခွဲဘူးဆိုမှလည်းတဘောကအင်အားဟိုအင်အားရပါလို့ဟိုအတော်လားဒီအင်အားရကြီးတဲ့အဖွဲ့ဆိုဒီ RCSS မှာမတည်ပါဘူးရော NCA ရဲ့ဒီ process ကနေသူကခွာထွက်တော့လောက်ပြီလို့ကျွန်တော်အဲ့လိုပဲနားလေတယ်။ကြံတဲ့အဖွဲ့တွေလည်းကျွန်တော်ဟိုသူပြသူတို့ PBSC လမ်းကြောင်းတွေမတော်တော့ဘူး NCA အဲ့လိုပုံစံမျိုးပေါ့နော်။အဲ့လိုပြောတဲ့အခါကျတော့ကျန်တဲ့အဖွဲ့တွေကတော့ဟိုအင်အားကြီးကြီးမားမားအဖွဲ့တွေကမရှိတဲ့ပုံကျန်တဲ့အဖွဲ့ကျတော့ဟိုသူအတော်တည်လို့ရှိတယ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်တယ်ကြမ်းလေလက်ရှိမှာတော့ရခိုင်လွတ်မြောက်ရေးပါတီ ALP ဒီမိုကရေစီကရင်အကျိုးပြုတက်မတော် DKBA KNU ကရင်အမျိုးသားအစည်းအရုံးကရင်အမျိုးသားလွတ်မြောက်ရေးတက်မတော်ငြိမ်းချမ်းရေးကောင်စီ KNU KNLAPC နဲ့လာဟူဒီမိုကရက်တစ်အစည်းအရုံး LDU ရှမ်းပြည်ပြည်လဲတူထောင်ရေးကောင်စီ RCSS တို့ကအစီအလက်မဲ့ရေးထိုးထားတဲ့အဖွဲ့တွေအဖြစ်ကြန့်ရှိနေပါတယ်။ကရင်အမျိုးသားအစည်းအရုံး KNU ဘက်ကတော့ NCA ပြက်ပြဲသွားပြီလို့တရားဝင်ပြောကြားထားတာလည်းရှိနေပါတယ်။